Minglawa, general grade 8 English new detail, lesson 3, busy debt. The Johnny Tia, busy debt shot, a luminary people. The thing that I use a palace row, adverbs of indefinite frequency. Mejiyare a chimpia crea with the tanari, Eric Johnny will people pity, be your adverbs of definite frequency, teacher a chimpia crea with the tanari, that you John Pio. Grammarly Satia. Underline the verbs in the text. Sadaria crea you mentally par. Impairs, discuss what tense is used. Near to be your bedtime so don't do Rago, Suliva. Okay, at a Sali Sapatime. It is a big challenge for my dad to bring me up as a single father. A single father raga, a mimishio did ure oteare pagimo. Or to ure oteare pagin nini, Tanogo. Lulamia on Putonia Suraga, a picture of Sinkomu G Pipare. Challenge raga, that Sinkomuba. Bring up Suragaro, the Diago, Lulamia on Jumuya, Putona, Tamugo bring up Lokovai. Tadamulu, the single father dear only, not to know Lulamia on Putonga, appeared to the Sinkomu G Pipare. He is always busy with his office work and household chores. Office work are a young lona, household chores and Emuia was silent. A tuga, tuya, young lodi, Emuia was silent, me lumiani. The busiest time of the day for him is the morning. The two attract the night a little amazon chinga menakim pipa. He usually gets up at 5 o'clock in the morning and prepares meals for the two of us. Gets up at Eatara, he usually gets up at 5 o'clock in the morning. Duga menangana ima Eatali shibiho and prepares meals for the two of us. General nu attract a sa daudigo piensemare. He starts his day with a cup of coffee. Tuga, tu yetanitahu, coffee to quene satemare. He often skips his breakfast. Tuga menasa masave nilishiba. However, he boils an egg for me, so I can usually have bread and butter with a boiled egg and coffee for breakfast. However, that I may, he boils an egg for me. Tuga to not to a joke along pubi. So I can usually have bread and butter with a boiled egg. Tadamlu to know Baluna the Jaubunet, the Manasa, Jaubue, the Palmoni, Tobadi, Tina Sanani, Albio, and coffee letaluya, bread for breakfast, Manasa trouble. And Manasa, Palmona, Tobago, Jaubu, coffee, Tina to Satan Naimai, to our Shelupiha. As he doesn't have much time in the mornings, he frequently packs our lunch boxes with rice, thin slices of boiled meat, and ketchup. As he doesn't have much time in the mornings, he frequently packs our lunch boxes with rice, thin slices of boiled meat, and ketchup. Packs are tobura, tebidavo. And a balesro, Tonorie, Tamin lunch boxes to Tamino. No atabilo papari, nabio, semi sauce to ketchup, memalo saka on lude you, semi look sauce to pirulia. Rice, thin slices of boiled meat and ketchup are in it to tebili shibari. He fries fish occasionally. Do a yamayangamacho bare, a miranom hono, yamayangamacho. He hardly ever cooks meat with vegetables for lunch. Tuga Nilesa attract no Atane Hindi Huetihu Chipu Kevai as a Michapu. As soon as the lunch boxes are ready, he walks out for a few minutes. The Taminjai ascending Pibifrane, no Tuga minute Ninga Kaya Liting and Lupare, walks out Kaya Liting and Lutava, or Lima men Lepi me Sadabi, Elimu Kaya Liting and Lutus walks out to Lukovai. Then he takes a quick shower and gets ready for work. Enamatua Yimini Chulade takes a quick shower, Lulade, be a low address, send them Pimai. We leave home at a 8:15 every morning. Tonaruga Manata, Sinai Sangamini Lama, a 8:15 Lama, Eyanibio, Tokawai. He always takes me to school on his electric bike first, and then he heads to his office. Takes my
he always takes me to school ဆိုတော့ तू ကကျွန်တော်အမြဲတမ်းကျောင်းကိုပို့တယ်ဘာနဲ့ပို့တယ်လဲဆိုတော့ on his electric bike first သူ့ရဲ့လက်စစ်စပိန်နီးနဲ့ပေါ့နော်ကျွန်တော်အမြဲတမ်းကျောင်းကိုအရင်ပို့တယ် and then အဲ့နာမှာ he heads to his office သူကသူ့ရဲ့ရုံးကိုဦးတည်ပြီးတော့သွားပါတယ် head ဆိုတာဦးတည်သွားတာပေါ့ဒီစာလေးဖတ်ပြီးသွားပြီဆိုရင် तू ကအစတွေကဘာလို့ခိုင်းထားတယ်လဲဆိုတော့ underline the verbs in the text စာသားထဲမှာပါတဲ့เนาะ verbs တွေကိုမြင်ထားပါလို့ तू ပြောထားတာရှိတယ်ပြီးတော့မှ impairs discuss what tense is used နှစ်ယောက်တွဲပြီးတော့ bad tense ကိုသုံးထားတယ်လဲဆိုတော့ဆွေးနွေးရအဲ့တော့ underline လေးလုပ်ကြည့်ရအောင်ဘယ် verb လေးတွေ့မလဲဒီစာပိုက်ကလေးပြန်ကြည့်တဲ့အခါမှာ is gets up prepares starts skips boils can have doesn't have packs cooks are works out takes gets leave and takes okay so you can underline the verbs in the text ဒီ verbs တွေကိုမြင်ထားလို့ရတယ်เนาะအဲ့တော့အဲ့ဒီ verbs တွေကိုသတိထားပြီးကြည့်လိုက်တဲ့အခါမှာ bad tense ကိုအဓိကသုံးထားတာတွေ့မလဲသိကြပါတယ် present simple သုံးထားတာပေါ့အဲ့တော့ကိုတငယ်ချင်းနဲ့ဆွေးနွေးလိုက်တဲ့အခါမျိုးတိုင်းတို့ပြောလို့ရတယ် the present simple tense is used in the text ဒီစာသားထဲမှာ present simple tense ကိုသုံးထားတယ်ဒီလိုလေးကျွန်တော်ပြောနိုင်ပါနောက်တစ်ခုကexercise 1b ရပါလဲဆိုတော့ circle the verbs of frequency in the text in exercise 1a လေ့ကျင့်ခန်း 1a ပေါ့အဲ့ဒီ exercise 1a တွေကအချိန်ပြတဲ့ကရိယာဝိသေသနတွေကိုဝိုင်းပြပါတဲ့စဝါးနည်းနဲ့ဝိုင်းပြပါအဲ့တော့ frequency adverbs are circled in the text above အပေါ်စာသားထဲမှာအချိန်ပြကရိယာဝိသေသနတွေကိုဝိုင်းပြထားပါတယ်တဲ့ကျွန်တော်ဝိုင်းပြထားရှိပြင်ကြည့်လိုက်ရအောင်အဲ့တော့ by less or always usually often usually frequently occasionally hardly ever and always these are the frequency adverbs you need to circle them နော်ဒါလေးစဝိုင်းဝိုင်းပြပေးလိုက်ပါဟုတ်ပြီကျွန်တော်စာဖတ်ပြီးတဲ့အခါမျိုးကျတော့ verb တွေအကြောင်းလည်းသိပြီး adverbs of frequency လေးရှာတတ်ပြီဆိုရင်သူတို့အကြောင်းလေးကိုအသေးစိတ်ကြည့်ကြည့်အောင် adverbs of frequency အချိန်ပြတဲ့ကရိယာဝိသေသနာပေါ့ we use adverbs of frequency to talk about how often we do things ကိစ္စရပ်တွေကိုကျွန်တော်တို့ကဘယ်နှစ်ကြိမ်လောက်လုပ်တယ်ဆိုတာကိုပြောပြဖို့အတွက် adverbs of frequency ကိုသုံးပါတယ်အချိန်ပြကရိယာဝိသေသနာတွေကိုသုံးပါတယ် adverbs of frequency တွေမှာမတိကျတဲ့ဥစ္စာကိုပြတာရှိမယ်တိကျတဲ့ဥစ္စာကိုပြတာရှိမယ်အဲ့တော့မတိကျတဲ့မရေရာတဲ့အချိန်ပြကရိယာဝိသေသနာတွေအကြောင်းစကြည့်မယ် adverbs of indefinite frequency မရေရာတဲ့အချိန်ပြကရိယာဝိသေသနာပေါ့ we use the following expressions to talk about indefinite frequency ဒီမရေရာတဲ့အချိန်အရေအတွက်တွေကိုပြောဖို့အတွက်ကျွန်တော်တို့ကအောက်ပါအသုံးအနှုန်းတွေကိုသုံးပါတယ်အဲ့ဒါဘာလဲဆိုတော့ always အမြဲ never ဘယ်တော့မှ usually ဆိုတခုခုကိုလုံနေကြလုံလေးရှိတယ်အများအားဖြင့်ဒီလိုမျိုးအဓိပ္ပာယ်ရတဲ့ဥစ္စာ usually generally ရေဘူးရအားဖြင့် normally ပုံမှန်အားဖြင့် occasionally ရံဖန်ရံက sometimes တခါတရံ often မကြာခဏ frequently မကြာခဏမကြာဒီနှစ်ခုတော့တူပါတယ် seldom ကြုံတော့ကြုံခဲ့ဖြစ်ကောင်းဖြစ်ခဲ့သွားခဲ့တယ်လာခဲ့တယ်စားခဲ့တယ်ဒီလိုမျိုးအဓိပ္ပာယ်က seldom rarely ဆိုတာဒါရှာပပရံဖန်ရံကမျှတာဒီလိုမျိုးအဓိပ္ပာယ်ရတယ် hardly ဒါတော့ဘရောမှနည်းနည်းမှပေါ့ hardly နဲ့ hardly ever နဲ့သဘောတရားချင်းတူတူပါပဲဘရောမှဆိုတဲ့အဓိပ္ပာယ်ရဒါတွေကတော့မရေရာတဲ့ adverbs of frequency တွေပါအဲ့တော့ရေဘူးရအားဖြင့်ဆိုတာဘယ်နှကြိမ်လို့သူပြောတာလဲမသိဘူးရေဘူးရအားဖြင့်မရေရအောင်เนาะအော် normally ပုံမှန်အားဖြင့်ဆိုတော့ပုံမှန်အားဖြင့်ဆိုတာဘယ်နှကြိမ်လဲ3ကြိမ်လား4ကြိမ်လား5ကြိမ်လားတေချာမပြောထားတာမရှိဘူးဒါကြောင့်မလို့ဒါတွေအကုန်လုံးက the all are indefinite adverbs of frequency မရေရတဲ့အချိန်ပြကရိယာဝိသေသနာတွေပါပဲလက်တွေ့လို့ကြည့်အောင်เนาะ arrange the adverbs of indefinite frequency from the least to the most frequent အဲ့တော့ဘာလို့ခိုင်းတာလဲဆိုတော့ဒီမရေရာတဲ့အချိန်ပြကရိယာဝိသေသနာပေါ့နော် adverbs of indefinite frequency တွေကိုစီးပေးရဘယ်လိုမျိုးစီးပေးရမလဲဆိုတော့ from the least to the most frequent အချိန်အနည်းဆုံးကနေပြီးတော့အများဆုံးအထိကိုစီးပေးရအဲ့တော့စီးခန်းတာ
ငယ်စဉ်ကြည့်လိုက်စီရတာပေါ့နော်အဲ့တော့ဘယ်ဟာအခြေအနည်းဆုံးလဲဒါဆိုရင်ဒါကဒီဥစ္စာထည့်မယ်ပြီးတဲ့အခါမျိုးကျတော့သူ့ထက်အခြေနည်းနည်းများလိုက်တဲ့ဥစ္စာဘယ်ဟာလဲသူ့ထက်ပိုများလာမယ့်ဥစ္စာကဘာလဲစသဖြင့်အဲ့ဒီ from the least to the most frequent ကိုစီးပြီးရဒီမှာပြီးထားတဲ့ဥစ္စာတွေကအစင်တိုင်းမဟုတ်ကြုံလို့ပဲ always hardly ever never occasionally often frequently seldom rarely hardly sometimes usually generally normally ဒါလေးအဲ့တော့အဲ့ထဲမှာလုံးဝကျင်းနေတဲ့ဥစ္စာအခြေအနည်းဆုံးဥစ္စာပါဖြစ်လုံးဝ 0% ဖြစ်တဲ့ဥစ္စာ never ပေါ့ဒါလေး never နောက်တစ်ခုက never ပြီးရင်ဘာဖြစ်မလဲလုံးဝ 0% တော့မဟုတ်သူ့ထက်တော့နည်းနည်းပိုများသွားမယ်တခြားဥစ္စာတွေထက်နည်းသေးတဲ့ဥစ္စာပါလေ hardly ever because hardly ever means almost never အဲ့တော့ never နီးပါးဖြစ်တဲ့ကြောင့်မို့ never ကို ENC ပြီးတဲ့အခါကျရင် hardly ever ရမယ်နော်နောက်တစ်ဆင့်တက်လိုက်မယ် hardly ever ပြီးသွားရင်နောက်တစ်ဆင့်ကဘာဖြစ်မလဲနောက်ထပ်အကျဉ်းနည်းနည်းတိုးလိုက်မယ်အဲ့ဒါကျတော့ဘာဖြစ်သွားမလဲဆိုတော့ seldom rarely hardly ဒါလေးဖြစ်သွားမယ်ဟာပြီနော်အဲ့တော့သူလည်းလုတ်ခဲတယ်ဆိုတဲ့သဘောပဲလုတ်ခဲတယ်ဆိုတဲ့ဥစ္စာပြီးတော့ရမှန်ရင်ကတော့လုတ်ပါတယ်ဆိုတဲ့သဘောမျိုးလေးကျွန်တော်တို့ပြောကြဒါဆိုရင်ဘာဖြစ်သွားမလဲ occasionally သူ့ထက်နည်းနည်းအကျဉ်းတစ်ခုတိုးလိုက်မယ် occasionally ပြီးသွားရင်ဘာဖြစ်သွားမလဲဆိုတော့တစ်ခါတရံလုတ်ပါတယ်ပေါ့ sometimes ဟုတ်ပြီနော်ဟုတ်ပြီ sometimes ပြီးရတဲ့အခါကျတော့မကြာလုတ်ပါတယ်ဆိုတဲ့သဘောမျိုးလေးကျွန်တော်တို့ပြောမယ်ဆိုရင်တော့ဘာဖြစ်သွားမလဲ often frequently နောက်တစ်ခုက often frequently တို့တဲ့အချိန်လေးတိုးလိုက်မယ်ဒါကြောင့်တစ်ခုခုကိုလုံနေကြပုံမှန်အတိုင်းလုံနေကြစသဖြင့်ဒီလိုမျိုးပြောတဲ့စကားလုံးတွေဖြစ်ရတော့မှာပေါ့ဒါဆိုရင်ဘာဖြစ်သွားမလဲဆိုတော့ usually generally normally အချိန်အများဆုံးတော့သိကြတယ် 100% ပဲ always အမြဲပေါ့ဒါလေးသိမယ်နော် okay let's check the answers never hardly ever seldom rarely hardly occasionally sometimes often frequently usually generally normally always အဲ့တော့ percentage တွေနဲ့ပြမယ်ဆိုတာ never အလုံးဝ 0% ပဲ always က 100% ဆိုအဲ့တော့ငယ်စဉ်ကြည့်လိုက်စီရတဲ့ပုံစံလေးနော်ဒါလေး exercise 1D study the text in exercise 1A and underline the correct alternative to complete the rules exercise 1A ကစာသားလေးကိုလေ့လာပြီးတဲ့အခါမျိုးကျတော့အဲ့စာသားလေးပြန်ဖတ်ကြည့်လိုက်နော်ပြီးတော့ underline the correct alternative to complete the rules ဒီစီးမြင့်တွေကိုဖြည့်ဆွတ်ဖို့အတွက်မှန်ကန်တဲ့ဒီရွေးချယ်စရာလေးတွေကိုမြင်တာပြပါတဲ့ okay let's look at the first one the expressions of indefinite frequency are placed after or before main verbs အဲ့တော့ indefinite frequency အသုံးနှုန်းတွေကို main verbs ပြီးတဲ့အခါမှာသုံးရမလား main verbs ကအရှိမသုံးရမလားစာသားလေးပြန်ကြည့်လိုက်တဲ့အခါ main verb ကအရှိမတွေ့ရမယ် so you have to underline before ဒါလေးမြင်တာပြီလေပေါ့ B the expressions of indefinite frequency are placed after before be or auxiliary verbs အဲ့ဒီ indefinite frequency ကိုပြတဲ့အသုံးနှုန်းတွေပေါ့ဒါတွေကို verb to be တို့เนาะတခြားအကူကရိယာပေါ့ auxiliary verbs တွေရဲ့ပြီးတဲ့အခါမှာသုံးရမလားအဲ့ဒါတွေမတိုင်ခင်မှာသုံးရရှေ့စာသားလေးပြန်ကြည့်လိုက်နော်သတိထားကြည့်လိုက်ဒါဆိုရင် verb to be ပြီးတဲ့အခါမှာသုံးရတာတွေ့ရလိမ့်မယ် so you have to underline after နော် note မစုလေးကြည့်ကြည့်အောင် usually normally often sometimes and occasionally can also go at the beginning or end of a clause or usually အများအားဖြင့်ပေါ့ normally ပုံမှန်အားဖြင့်often မကြာခဏ sometimes တခါတရံ occasionally ရံဖန်ရံကအဲ့လိုစကားလုံးတွေက can also go at the beginning or end of a clause ပုစုတစုရဲ့အစဒါမှမဟုတ်အဆုံးမှာရှိနေမှာအစမှာထားလို့ရတယ်အဆုံးမှာထားလို့ရတယ်အဲ့တော့အစမှာထားတဲ့ဥစ္စာလေးအရင်ကြည့်ကြည့်အောင် usually I get up early အများအားဖြင့်တော့ကျွန်တော်အဲ့ရစောစောထားတယ်ဒီလိုရ I go there occasionally ကျွန်တော်ကအဲ့ဒီကိုရံဖန်ရံကသွားတယ်အဲ့တော့ပထမ example ကိုကြည့်ကြည့်လိုက်တဲ့အခါမှာ if you look at the first example you will find that usually is used at the beginning of a clause ဒီပုစုရဲ့အရှိမထားတော့တွေ့လိမ့်မယ် but if you look at the second example you will find that occasionally is used at the end of a clause ကအဆုံးမထားတာကိုတွေ့လိမ့်မယ်နော်နောက်တစ်ချက်ကြည့်ကြည့်အောင် if often is put at the end of a clause it normally requires
very or quite အဲ့တော့ often မကြာခဏဆိုတဲ့စကားလုံးကိုပေါ့နော် clause တစ်ခုရဲ့အဆုံးမှာထားမယ်ဆိုရင်ပုစုတစ်ခုရဲ့အဆုံးမှာထားမယ်ဆိုရင် it normally requires very or quite အလွန်တို့အတော်တို့အဲ့လိုစကားလုံးတွေထည့်ပြောလို့ရှိတယ်အဲ့တော့နောက်ဆုံးမှာ often လို့ပဲပြောတာထက်ဆိုင် very often တို့ quite often တို့ဒါမျိုးလေးထည့်လို့ရှိfor example he walks very often သူကမကြာခဏလမ်းလျှောက်တယ် she goes shopping quite often သူကမကြာခဏဈေးဝယ်ထွက်တယ်ဒါမျိုးလေးကျွန်တော်ပြောလို့ရှိပါလေ့ကျင့်ခန်းလေးဖြည့်ကြည့်အောင် complete their sentences with the appropriate adverbs of frequency တင်တော်တဲ့အကျင့်ပြကရိယာဝိသေသနာတွေနဲ့ဝကြတွေကိုဖြည့်စွက်ပါ Okay the first one Tuza is very punctual she is blank late for class Tuza ကအမြဲတမ်းအချိန်တိကျတယ် punctual means အချိန်တိကျတာအချိန်မှန်တာဒါဆိုရင်အချိန်မှန်တယ်ဆိုအတန်းကိုဘယ်တော့မှနောက်မကျတဲ့သူဖြစ်မှာပေါ့ Okay so the appropriate adverb for number 1 is never Number 2 blank he gets up early but today he stay in bed until 8 o'clock သူကအိယာကနေပြီးတော့စောစောထဒါဆိုရင်စောစောထတယ်ဆိုတာကသူစောစောထလေးရှိတာပုံမှန်အားဖြင့်ထတာဖြစ်မှာပေါ့ဒါနဲ့ဒီနေ့မှာတော့သူက7နာရီထိုးတဲ့အထိအိယာထဲမှာနေတယ်ဒါဆိုရင်တစ်ခုခုကိုအဲ့လိုအများအားဖြင့်လုပ်တယ်ပုံမှန်အားဖြင့်လုပ်တယ်ဆိုတဲ့စကားလုံးက usually or normally ကြိုက်တဲ့ဥစ္စာသုံးလို့ရရင်เนาะအဲ့တော့ usually ပဲထည့်တယ် normally ပဲထည့်တယ်အကုန်မှန်တယ်ရေးလိုက်မယ်Usually or normally. Number 3. Our teacher blank gives us a lot of homework, but not often. အဲ့တော့တို့ရဲ့ဆရာကတို့ကိုအိမ်စာတွေအများကြီးဘယ်လိုပြီးမလဲတစ်ခုခုထည့်မယ်နော်အချိန်ပြကရိယာဝိသေသနာတစ်ခုထည့်မယ်ဒါနဲ့တိတ်မကြတော့မဟုတ်ပါဘူးအဲ့တော့မကြမဟုတ်ဘူးဆိုရင်ဘယ်လိုမှပြီးသလဲတစ်ခါတလေမှပြီးမှာပေါ့ sometimes အော်ဒါမှမဟုတ်ရမယ်ငါမှပြီးတယ်ဆိုပြီးတော့ occasionally ပြောလို့ရတယ်အဲ့တော့နှစ်ခုစလုံးသုံးလို့ရတယ် sometimes ပဲသုံး occasionally ပဲသုံး sometimes or occasionally Number 4 we blank eat out except for special occasions အဲ့တော့အထူးခါသမယတွေပေါ့ဥပမာမွေးနေ့ပွဲတို့လိုမျိုးပေါ့ဒီလိုမျိုး special occasions တွေကလွှဲရင်CCA assignment one as occasion အဲ့လို special occasions တွေကလွှဲရင်တို့ကအပြင်ထွက်ပြီးတော့เนาะ eat out try eat at the restaurant စားတော့ဆိုင်မှာစားတာမျိုးပြောတယ်အဲ့တော့အပြင်ထွက်ပြီးတော့ဘာဖြစ်မလဲစားခဲ့တာဖြစ်မှာပေါ့တခုခုကိုခဲရင်နဲ့တိတ်ပြီးတော့မလုပ်ဘူးဆိုရင် hardly ever လို့သုံးပါတယ် The next one I don't listen to classical music blank ကျွန်တော်က genuine ဂီတတွေကိုနားမထောင်မကြနားထောင်နေမရှိဘူးเนาะဒါနဲ့တိတဲ့အတိုင်းပဲနောက်ဆုံးက often ကိုနောက်ဆုံးမှထားမယ်ဆိုရင်ကျွန်တော် very တို့ quite တို့ဒါလေးထည့်လို့ရှိရဲအဲ့တော့ very often ပေါ့ဖြည့်လေးပြန်စစ်ကြည့်အောင် Number 1 never usually normally sometimes occasionally hardly ever very often ရမယ်နော်ပြီးကြည့်အောင် adverbs are definite frequency သူကြတော့တိကျတဲ့အချိန်ပြကရိယာဝိသေသနာအကြောင်းပြောတာတိကျတဲ့အချိန်ပြကရိယာဝိသေသနာအကြောင်းပြောတာwe use the following expressions to talk about definite frequency တိကျတဲ့အချိန်အရေးအတွက်အကြောင်းကိုပြောဖို့အတွက်ဒီအောက်ပါအသုံးအနှုန်းတွေကိုသုံးပါတယ်ဘာလဲ every for example every minute time every hour နာရီတိုင်းevery morning မနက်ခင်းတိုင်း every evening ညနေခင်းတိုင်း every day နေ့တိုင်း every week ရက်သတ္တပတ်တိုင်း every month လတိုင်း every year နှစ်စဉ် every season ရာသီတိုင်း every 4 hours 4 နာရီတိုင်း every 2 weeks နှစ်ပတ်ကြာတိုင်း every 5 years 9 နှစ်ကြာတိုင်းစသဖြင့်ဒီလိုမျိုးကျွန်တော် every နဲ့သုံးတယ်ဒါကြတော့တိကျတယ်လीဟုတ်တယ်မလား for example take this medicine every 4 hours ဒီဆေးကို4 နာရီတိုင်းတောက်ပါ4 နာရီတိုင်းတစ်ခါတောက်ဖို့ဒါမှမဟုတ် take this medicine every day နေ့တိုင်းတောက်ပါ or take this medicine every morning မနက်တိုင်းတောက်ပါဒီလိုပြောတဲ့အခါကျတော့တိတိကျကျရှိနော်တော်ပြီးတော့ indefinite article တွေမသုံးမနဲ့အခုဒီမှာပြောထားတဲ့ဥစ္စာတွေက definite article သုံးထားတာတွေ့တယ်
နောက်တစ်ခုကြောင့် once twice three times ဒါလေးသုံးလို့ရ for example once a minute or twice a minute or three times a minute စသဖြင့်ပေါ့နော်နောက်က a minute an hour a day a week a month a year စသဖြင့်သုံးလို့ရတယ် once ဆိုတာဒါတစ်ချိန်ပေါ့ twice ဆိုတာကတော့နှစ်ချိန် three times ဆိုတာသုံးချိန်ဒါကြောင့် thrice လို့မပြောတော့ three times လို့ပြောတယ် for example they go to the library once a day twice a week three times a month သူတို့ကစာကြည့်တိုက်ကိုတစ်နေ့တစ်ချိန်ဒါမှမဟုတ်တစ်ပတ်နှစ်ချိန်ဒါမှမဟုတ်တစ်လသုံးချိန်ဒီလိုမျိုးသွားတယ်နောက်တစ်ခုက hourly ဒါဘယ်လိုပြောမလဲနိုင်တိုင်းပေါ့ daily နေ့စဉ် weekly အပတ်စဉ် monthly လစဉ် yearly နှစ်စဉ်ဒီလိုမျိုးလေးတွေသုံးပါ for example man makes a call to her parents daily weekly monthly အမေကသူ့ရဲ့မိဘတွေစီကိုနေရာဖုန်းခေါ်တယ်ဒါမှအပတ်စဉ်ဖုန်းခေါ်တယ်ဒါမှလစဉ်ဖုန်းခေါ်တယ်ဒီလိုမျိုးလေးကျွန်တော်တို့ပြောနိုင်ပါnote လေးကြည့်ကြည့်အောင် these expressions can mostly go at the end of a clause ဒီအသုံးအနှုန်းတွေက clause တစ်ခုရဲ့အဆုံးမှာလာနိုင်ပါတယ်เนาะအများအားဖြင့်လာနိုင်ပါတယ် they can also go at the beginning of a clause သူတို့ကဒီ clause တစ်ခုရဲ့ပုဒ်စုတစ်ခုရဲ့အစမှာလည်းလာနိုင်တယ် if the adverb is not the main focus of the message အဲ့ဒီ adverb ကဒီသတင်းစကားပေါ့နော်ပြောချင်တဲ့အချက်အဲ့ဒါရဲ့အဓိကအာရုံစိုက်ရမဟုတ်ဘူးဆိုရင်သူတို့ကပုဒ်စုရဲ့အစမှာလည်းလာနိုင်ပါတယ်ဒါလေးတင် exercise လေးလုပ်ရအောင် put the expressions and brackets in the right place ခွဲနဲ့ကအတုံးလုံးလေးတွေကိုဒီမှာ1 2 3 4 5ကိုကြည့်ကြည့်ပါခွဲနဲ့မှာ expressions တွေတွေ့လိမ့်မယ်အဲ့ဒါကိုမှန်ကန်တဲ့နေရာမှာထားပါတယ် the first one every day they study late when the exam is near somewhere near အခါမှာသူတို့ကနောက်ကျတဲ့အထိလေ့လာတယ်ဒါဆိုရင်အဲ့ဒါကိုဘယ်လိုပြောမလဲ every day ကိုဘယ်နာမှာထည့်ဒါလွယ်ပါနော် they study late every day လို့ပြောမှာပေါ့ဒီနေရာလေးမှာထည့်they study late every day when the exam is near ဒါမှမဟုတ် every day ကိုရှင်းဆုံးထားလိုက်ရအောင်နော်တော်တော်အရေးမကြီးဆိုရင်ရှင်းဆုံးထားလိုက် every day they study late when the exam is near ဒါလည်းမှန်တယ် twice a year တစ်နှစ်ကိုနှစ်ကြိမ်ဟုတ်ပြီဒါကြတော့ဘယ်လိုထည့်မလဲဆိုတော့အဆုံးမှာထည့်ရရှိတယ်လှလှ goes to the dentist twice a year ဒီလိုပြောမယ် every year ဆိုနှစ်စဉ်ဆိုတဲ့စကားလုံးလေးပြောမယ် we go to Pyongyang to take part in the flower festival ပန်းပွဲတော်မှာပါဝင်ဖို့အတွက်ပြုံးဝင်ကိုတွားတယ်ဒါဆိုနှစ်တိုင်းတွားတယ်ပေါ့ဘယ်လိုပြောရင်ကောင်းမလဲ we go to Pyongyang every year ပြီးတော့မှ to take part in the flower festival every year ရှစ်တင်လို့လည်းရတယ် every year we go to Pyongyang to take part in the flower festival ဒါဆိုလည်းအဆင်ပြေနောက်တစ်ခု yearly အဆုံးမထားမှာနော် he grows seasonal vegetables like cabbages and cauliflowers yearly every 4 years ဒါလေးကြည့်ကြည့်အောင်the Olympic Games are held Olympic ကစားပွဲတွေကိုကျင်းပတယ်ဘယ်လိုကျင်းပလဲ၄နှစ်တိုင်းမှာကျင်းပတာပေါ့ every 4 years ရမလားအဖြေလေးပြန်စစ်ကြည့်အောင် they study late every day when the exam is near or every day they study late when the exam is near Number 2, Lala goes to the dentist twice a year. Number 3, we go to Pyongyang every year to take part in the flower festival. Or, every year we go to Pyongyang to take part in the flower festival. 4, he grows seasonal vegetables like cabbages and cauliflowers every yearly. 5, the Olympic Games are held every 4 years. Number 4, cross out the incorrect adverbs of indefinite frequency in each sentence in the second column. ဒုတိယစာတိုင်းကဝိကျတစ်ချောင်းချင်းစီမှာမရေရတဲ့အကျင့်ပြကရိယာဝိသေသနာအမှားလေးတွေကိုချစ်ပစ်ပါ။အားကြည့်အောင်နော်။ Number 1 King gets up every early 5 days a week. King ကတစ်ပတ်ကို9ချိန်စောစောထား။ဒါဆိုရင်တစ်ပတ်ကို9ရက်စောစောထားတယ်ဆိုတာဒါ तू က
တခါတလေမှလုပ်တဲ့ဥစ္စာမျိုးလားမဟုတ်ပါဘူးမကြလုပ်တဲ့ကိစ္စမျိုးပါဒါကြောင့်မလို့ cross out လုပ်မယ်ဆိုရင် sometimes ဆို cross out လုပ်ခဲ့ပါသူ့ဖြတ်လိုက်ဟာပြီနော်ဒါဆို King gets up early very often လို့ဖြည့်ရမှာပေါ့ The next one it rains in the desert once or twice a year အဲ့တော့တဲကနာရတဲ့မှာနော်ဒီတစ်နှစ်ကိုတစ်ကြိမ်နားမဟုတ်နှစ်ကြိမ်ရွာတယ်အဲ့တော့တစ်နှစ်ကိုတစ်ကြိမ်သို့မဟုတ်နှစ်ကြိမ်ရွာဆိုတော့မကြရွာတဲ့သဘောမျိုးလားမဟုတ်ပါဘူးရွာခဲ့တာပါ it hardly ever rains in the desert ပဲဒီမှာဒါကြောင့်မို့ဒီ often ကိုဖြတ်ခဲ့ခုနကမှာ sometimes ဆို cross out လုပ်မယ်နော် Number 3 most Sundays I go to the cinema with friends အဲ့တော့စနေဒီတနင်္ဂနွေနေ့အများစုမှာတငယ်ချင်းတွေအတူရုပ်ရှင်ရုံသွားတယ်ဒါဆိုရင်တနင်္ဂနွေနေ့အများစုမှာသွားတယ်ဆိုတော့ကိုကအမြဲတမ်းသွားတာလားမဟုတ်ပါဘူးတနင်္ဂနွေနေ့တိုင်းသွားမှသာလေအမြဲတမ်းဖြစ်မှာအဲ့တော့အများစုမှာသွားတယ်ဆိုတော့နေ့တိုင်းတော့မဟုတ်ဘူးဒါပေမဲ့ဘာဖြစ်လဲဆိုတော့သွားလေးရှိတာပေါ့ဟုတ်တယ်နော်အဲ့တော့ဘယ်လိုပြောလိုက်မလဲဘာကိုဖြတ်လိုက်မလဲ always ကိုဖြတ်လိုက်ပါ Number 4မြတ် does yoga about 3 times a week မြတ်ကတစ်ပတ်ကို3ချိန်လောက်ယောဂကျင့်တစ်ပတ်ကို3ချိန်ဆိုတာကရံဖန်ရံခါမှလုပ်တဲ့သဘောမျိုးလားမကြာခဏလုပ်တဲ့သဘောမျိုးလားမကြာခဏလုပ်တဲ့သဘောမျိုးပေါ့ဒါကြောင့်မလို့ရံဖန်ရံခါဆိုတဲ့ occasionally ကိုဖြစ်ပါမြတ် frequently does true ကဒီလိုမျိုးလေးဖြစ်သွားမယ် Number 5 we spent all our holidays in တောင်ကြီးတို့ရဲ့အားလည်းအားလုံးကိုတောင်ကြီးမှာကုန်ဆုံးခဲ့တယ်လို့ပြောတယ်ဒါဆိုရင်တောင်ကြီးမှာเนาะဘယ်အားလည်းမဆိုသွားတယ်အဲ့လိုမျိုးဖြစ်တဲ့အတွက်ကြောင့်မို့ဒါတစ်ခါတလေမှသွားတဲ့ကိစ္စမျိုးလားမဟုတ်ပါဘူးအမြဲတမ်းသွားတာเนาะဒါကြောင့်မလို့ you need to cross out sometimes ဒါလေးဖြစ်ပြီးပါ we always go to တောင်ကြီး on holidays to ဖြစ်သွားမယ် The last one father works late about once a month အဖေကတလားမှာတစ်ချိန်လောက်တော့အလုပ်သွားတာနောက်ကျဒါဆိုရင်တလားမှာတစ်ချိန်လောက်ဆိုတာကမကြဖြစ်တဲ့ကိစ္စမျိုးလားမဟုတ်ပါဘူးရံဖန်ရံငါမှဖြစ်တဲ့ကိစ္စမျိုးပါဒါကြောင့်မလို့မကြဖြစ်တယ်ဆိုတဲ့ကိစ္စမျိုးဖြစ်လိုက်တယ်အဲ့တော့ father occasionally works late ဒီလိုလေးပဲဖြစ်ရမှာပေါ့အဲ့တော့ဖြစ်ထားတဲ့စလုံးလေးတွေပြန်ပြောပြမယ်နော် sometimes often always occasionally sometimes often ဒါရဲ့အဖြစ်မှာချစ်ပြရမယ်မရည်ရတဲ့အချိန်ပြကရိယာဝိသေသနာအမှားတွေပါရှင်းမှချစ်ပြခဲ့ရနော် Number 5 put the words in the correct order စကားလုံးတွေကိုမှန်ကန်တဲ့အစဉ်မှာထားပေးပါတဲ့အဲ့တော့ဒါတွေကမှန်ကန်တဲ့အစဉ်တော့မဟုတ်ဘူးသူ့ကိုမှန်ကန်တဲ့အစဉ်မှာထားပေးရNumber 1 the do when you get up usually in morning အဲ့တော့အကုန်လုံးကိုရောထားတွေ့လိမ့်မယ်အစဉ်တိုင်းမဟုတ်အဲ့ဆို तू ဘာမေးချင်တာဖြစ်မလဲမနေ့ကမှဘယ်ချင်းအေးရထားတယ်လို့မိတာဖြစ်မှာပေါ့ so you have to begin with the question what 1ဒါလေးနဲ့စပြီးရင်အကူကရိယာလေးခေါ်မယ် do ပြီးရင် subject ထားမယ် when do you နော် main verb ရဲ့အရှိမဒီ adverb ကိုထားမယ်ဆိုတော့ usually get up when do you usually get up ဘာမှလဲမနေ့ကမှ in the morning in the morning အကုန်ပြန်ပေါင်းလိုက်တဲ့အခါမှာ when do you usually get up in the morning ဒီလိုဖြစ်သွားမှာ Number 2 every breakfast my morning aunt prepares သူပြောချင်တာကငါရဲ့အတော်ကမနေ့တိုင်းမနေ့စာပြင်ဆင်ပြီးတယ်လို့ပြောချင်တာဖြစ်မှာပေါ့ဟုတ်ပြီနော် subject က aunt ပဲဘသူရဲ့ aunt လဲဆို my aunt ဒါကြောင့်မလို့ my aunt ပြီးတော့ verb ကိုစဉ်းစားရမယ်ဘာလို့ပြီးတာလဲပြင်ဆင်ပြီးတာ prepares ပြီးွားရင်စဉ်းစားရမယ်ဘာပြင်ဆင်ပြီးတယ်လဲဆိုရင်သူ့ရဲ့ object က breakfast ကိုပြင်ဆင်ပြီးတာဖြစ်မှာပေါ့မနက်စာအဲ့တော့ my aunt prepares breakfast ဘယ်အချိန်မှာပြင်ဆင်ပြီးတယ်လဲသူ့ရဲ့အချိန်ပြတဲ့ကရိယာဝိသေသနာသုံးလိုက်မယ် every morning ဒီလိုဖြစ်သွားမယ်ရမယ်နော် Number 3 week there eat tries gym go I to အဲ့တော့ဒီစလုံးလေးတွေကိုကြည့်လိုက်တဲ့အခါမှာ तू ပြောချင်တာကတစ်ပတ်ကို2ချိန်လောက်အားကစားရုံကိုသွားတယ်လို့ပြောချင်တာဖြစ်မှာဘယ်လိုလဲဆိုတော့ကျွန်တော်ပေါ့ I ဒါ subject ပြီးတော့ verb ကိုသွားမယ် go ဘယ်ကိုသွားသလဲဆိုတဲ့ဥစ္စာပြောမယ်အားကစားရုံကိုပေါ့ဒါဆို to the gym လို့ပြောလို့ရှိတယ်ဒါဆို to the gym I go to the gym ဘယ်လိုသွားသလဲတစ်ပတ်ကို2ချိန်လောက်သွားတာပါ twice a week အဲ့တော့တစ်ပတ်ကို2ချိန်လောက်ဆိုရင် twice a week လို့ပြောတယ်ဒါကြောင့်မလို့ twice a week I go to the gym twice a week ဒီလိုလေးပြောပါ Number 4
You late how are school often for သူမေးချင်တဲ့ဥစ္စာတွေကိုစဉ်းစားကြည့်လိုက်တဲ့အခါမှာကျွန်တော်စိတ်ထဲမှာပေါ်လာလိမ့်မယ်ဒါចောင်းကိုဘယ်နှစ်ချိန်တော့เนาะနောက်ကျအောင်သွားတတ်တယ်လေပေါ့ဒီမျိုးလေးပြောမယ်ចောင်းနောက်ကျတာဘယ်လောက်ရှိတတ်တယ်လေအဲ့လိုမျိုးအချိန်ကိုမေးချင်တယ်ဆိုရင် to ask about frequency you have to use the question word how often ဒါလေးသုံးပါပေါ့ how often မေးခွန်းဖြစ်တဲ့အတွက်ကြောင့်မလို့ဒီ verb ကို subject ရဲ့အရှိမတင်ပေးရဒါကြောင့်မလို့ are ကိုအရင်ထည့်မယ် how often are ပြီးတော့မှ subject ထည့်မယ် you how often are you ကျောင်းနောက်ကြတာကိုဘယ်လိုပြောလဲ late for school late for school ဒါကြောင့်မလို့ late for school how often are you late for school ဒီလိုလေးဖြစ်သွားမယ် number 5 wash every my eye sandy hair ဒါဆိုသိပါတယ်တနင်္ဂနွေနေ့တိုင်းမှာကျမသပင်လျှော်တယ်ဒီလိုလေးပြောချင်တာဖြစ်မယ်ခေါင်းလျှော်တယ်ပေါ့အဲ့တော့ subject လေးအရင်စလိုက်မယ်ဆိုရင်ဒါပေါ့ I ပြီးတော့ verb လေးစဉ်းစားမယ်ဆိုရင် wash object စဉ်းစားမယ်ဘာကိုလျှော်တာလဲ my hair ဖြစ်မယ်ဒါကြောင့်မလို့ my hair ဘာမှလျှော်တယ်လေတနင်္ဂနွေနေ့တိုင်း every Sunday အကုန်တွဲလိုက်တဲ့အခါမှာ I wash my hair every Sunday ဒီလိုလေးဖြစ်တာဒါဆိုရင်ကျွန်တော်တို့အခုဒီသင်ခန်းစာနဲ့သက်ဆိုင်နေဒီ adverbs of definite frequency ရော adverbs of indefinite frequency ရောနှစ်မျိုးစလုံးကိုကောင်းကောင်းနားလည်သွားပြီလို့ယူဆပါတယ်အားလုံးကိုကျေးဇူးတင်ပါတယ်